တီဘလော့ဒီနေ့ကအော်စတြေးလျကလာမှာပဲဒါပြီးတော့ကျွန်တော်မိတ်ဆက်ပြီးဒါဘူးလို့ဆိုတော့မက်ချ်တီဘလော့အာယူရိုပီယန်ချန်ပီယံနဲ့ဝေါ့ချန်ပီယံနှစ်ပြိုင်ဖိတ်တိုက်ဆုံးလို့ပြောတယ်ဒီတက်ကတော့တော်တော်လေးကိုများနေတယ်ဒါကျွန်တော်တို့အခုဆိုရင်စတေဒီယံကိုသွားနေပြီဒီတက်ကတော့တော်တော်များတယ်ဒီတက်က 100% ဆိုတော့6,000 ရှိနေတယ်ဒါပေါ်တူဂီရဲ့ကန်ချမာလည်းကြည့်ရမယ်ဒါကျွန်တော်တို့ဒါ UK ဒီတန်နဲ့ဩစတြေးလျဒီတက်တစ်ယောက်ရဲ့ဖွဲ့ဒါကအခုပြေးသက်တည်းစပြီးတော့ပြင်ပါပေါ့အခုဒါဟန်ဂေရီပြန်ကူစကက်အရီနာပေါ့ပြေးသက်6,000ဆက်နဲ့ပွဲမှာကျွန်တော်မြန်မာပြေးသက်နှစ်ယောက်ပေါ့ကျွန်တော်က UK ကလာတယ်ဒီလေးကဩစတြေးလျဩစတြေးလျဆိုတော့ဒီကနေဘလောက်ပဲလာအဲကျွန်တော်တနအိခွဲလောက်ပေါ့တနအိခွဲလောက်ရထားနဲ့လာရောက်ပြဆိုတော့အခုယူရိုမှာဘာပွဲတွေကြီးဖို့စဉ်းစားထားလဲခုအဲကျွန်တော်အခုဒီဟွာပေါ့ပေါ်တူဂီနဲ့ဒီပြင်သစ်ပွဲပေါ့နော်ပြီးလို့ရှိရင်ဒီရှုံးထွက်ဒီမှာပဲလုံးမဲ့ဒီပေါ့ဟွာဟိုဘက်တင်းရတော့မသိသေးဘူးအခုနယ်သာလန်ပေါ့နယ်သာလန်ကဟိုအုပ်စုစီရဲ့ပထမပေါ့နယ်သာလန်နဲ့အဲနောက်တွင်းမှာတော့ဟိုဟွာပေါ့ DEF ရဲ့တတိယအသင်းနေနေပေါ့နော်ဒါတော့ဟိုပြန်ရွေးมาပဲသိมาပေါ့နော်အဲ့အသင်းကအခုလက်ရှိညီနေနေတော့ဩစတြေးလျမှာဒီ Asian သင်းဩစတြေးလျအသင်းကလည်းဒါခြေစွာပြီးတော့အခုဆိုရင်ရှုံးထွက်တက်သွားပြီအီတလီနဲ့တွေ့ရပေါ့ဆိုတော့ဩစတြေးလျမှာရောယူရိုအားပေးပုံနေလေမျိုးရှိလားအဲဩစတြေးလျမှာဆိုရင်တော့ဟိုဟွာပေါ့သူတို့ကတော့ယာမီသွားတာရှိတယ်အဲအဲ့လိုပေါ့ဟိုဟွာတူပွဲတွေကကြတော့ဒီဟွာတွေမှာဆိုတော့ဟိုဖုံးဖန်အသင်းတွေနဲ့တော့ဒီဟိုပါသူဖန်ဆောင်တွေရှိတယ်ဖန်ဆောင်တွေမှာအဲ့လိုမျိုး LED တွေနဲ့အဲ့လိုအားပေးကြတော့အားပေးကြတာတွေ့ပါဒါပေမဲ့ဟိုတူသူအသင်းကံတဲ့ပွဲတွေလည်း light သွားကြည့်ရတဲ့လူတွေလည်းရှိရရှိပါလေဟုတ်ဆိုတော့အခုကျွန်တော်တို့လျှောက်ဒီမှာကျွန်တော်ဆိုရင်ဒါကျွန်တော်တို့က၅ပွဲမြောက်ပေါ့ဒီညီလေးကတော့ပထမဆုံးပွဲဆိုတော့ဒီပွဲပေါ့ဘယ်လိုမျိုးရင်ခုန်မှုရှိလဲအဲဒါကတော့ကျွန်တော်ပထမဆုံးကြီးတဲ့ international ပွဲပေါ့နော် international ပွဲလည်းဖြစ်တယ်ပြီးကြတော့ဒီဟွာပေါ့ဟိုယူရိုဆိုရက်ပြိုင်ပွဲကြီးလည်းဖြစ်တယ်လေးနှစ်တခါလည်းလောက်တာဖြစ်တဲ့ကြောင့်ရမ်းစိတ်လို့ချပါတယ်ဗျပထမဆုံးပွဲလည်းဖြစ်တဲ့ကြောင့်အများကြီးလည်းညှိုးနှင်ထားပါတယ်ဟုတ်တော့ France လာပို့ထိုးကြည့်တော့အဲဟွာပေါ့တသိန်းရွေးရမယ်ဆိုရင်တော့ France ပါဗျဟုတ် France အားပေးတာတော့ Germany ပေါ့နော်ဟုတ်ကဲ့ပါဗျဟုတ် Germany ပါဗျဒီမှာဗျ Germany ဆိုအခုဒါဒီကနိုင်တယ် Germany အခုဒီကအတင်းကဟိုဘက်ကအင်္ဂလန်နဲ့လည်းတွေ့ကောင်းတွေ့နိုင်တယ်လေဘယ်လိုကွင်းမှာတော့တွေ့နိုင်တယ်ဆိုတော့ဘယ်လိုအခြေအနေရှိလဲတကယ်လို့ Germany အုပ်စုဒုတိယဖြစ်သွားခဲ့ရင်ရောအင်္ဂလန်နဲ့တွေ့မယ်ဆိုရင်ရောဘယ်လိုကွင်းမှာအဲပေါ့ကျွန်တော်ကတော့ Germany အားပေးတာဆိုတော့ Germany ကိုပဲ set support လုပ်ပါမှာဗျဟုတ်ဆိုတော့အင်္ဂလန်နာမည်ကြီးအင်္ဂလန်နေနေရော Germany ကိုနိုင်ပါမလားအဲနိုင်ပါမလားဆိုတော့ဟိုပေါ့ Germany ကတော့နည်းနည်းဟိုနောက်တန်းကတော့မြင်တဲ့အတိုင်းပဲနည်းနည်းလေးဂိုးပေးရတယ်ဆိုတော့ဟိုဟိုပေါ့နော်အဲအင်္ဂလန်မှာပဲသွားကြံရမယ်ဆိုတော့ဟိုဂိုးတော့ပေးရမယ်ပေါ့နော်တကယ်လို့သူတို့ကိုပြန်သွင်းနိုင်ရင်တော့အဲအဲ့လိုပေါ့နိုင်မလို့ပြောလိမ့်ပါလေဗျာဒီဘက်ကပေါ်တူဂီလည်းဖြစ်ဖြစ်ပြင်သစ်ပဲဖြစ်ဖြစ်အင်္ဂလန်နဲ့တွေ့မှာဆိုရင်တော့ကျွန်တော်ကတော့ဒီအုပ်စုအတင်းတွေကိုအကုန်အားပေးတာပါဗျာအဲ့တော့အင်္ဂလန်နဲ့တွေ့ရင်လည်းဒီအုပ်စုအတင်းတွေကိုအားပေးပါဗျာโอเคအဆိုတော့ဒါ enjoy the game ပေါ့ဒါ near gate 6เนาะโอเคโอเคအကူက gate 10ဆိုတော့ပွဲပြီးမှပြန်တွေ့မှာဆိုတော့ဒါဒီပွဲပေါ့ near prediction လေးprediction ကတော့ပြင်သစ်ကနိုင်သွားမယ်လို့ထင်ပါတယ်ဗျာဟုတ်ကျွန်တော်ကတော့ဒါဂျားပြေးသက်ဆိုတော့3-3တော့2-2တော့ဗျာဘိုးများများနဲ့ပွဲကြည့်ကောင်းဟုတ်ပါတယ်ဗျာဟုတ်ပါတယ်တော့ပွဲပြီးတွေ့မယ်เนาะโอเคခုဆိုရင်တော့ပေါ်တူဂီနဲ့ပြင်သစ်တို့ကမဲ့ Puskas Arena ရောက်ပြီပေါ့ဒီခေါက်ကတော့ကျွန်တော်က different stand ပေါ့ဗျာပထမတစ်ခေါက်က tier 1ပေါ့ဒီခေါက် tier 2ဆိုအပေါ်မှာအပေါ်နာကြတယ်ဗျာဒီဆိုတော့ပြေးတက်တယ်အစပြောဝင်နေပြီ temperature က36ပဲအရန်ပူရကြပထမတစ်ခေါက်တုန်းက30တောင်မရှိဘူး28လောက်ပဲရှိတယ်ခေါက်ကတော်တော်ပူတယ်မကြေနိုင်ကပူစကဝီနာရဲ့ဒါပင်သစ်နဲ့ဂျာမနီတို့ဒီဘယ်လိုပြောမလဲပေါ်တူဂီတို့ရဲ့ဥရောပချန်ပီယံနဲ့ဒီဘာချန်ပီယံတို့ရဲ့ထိပ်တိုက်ဆုံးတွေ့ပွဲပါဆိုရင်တော့ပေါ်တူဂီနဲ့ပြင်သစ်တို့ရဲ့ပွဲပေါ် Puskas Arena မှာကျွန်တော်ရောက်ရှိနေပါပြီ။ဆိုတော့နှစ်ဖက်ပြေးသက်တွေလည်းတစ်ပြေးပြေးနဲ့ရောက်နေပေါ့။ဒါအခုဆိုရင်တော့ဒီသင်းလုံးကတော့တကယ်အကျိတ်နဲ့လူရမယ်ပွဲပေါ့။ဒါတစ်ဖက်မှာလည်းပြင်သစ်ကနောက်ခံလူလာပေါ်ကစပိန်တို့ကကိုးသွင်းသွားတာပေါ့။ဒါပြင်သစ်ပြေးသက်တွေကအားမလို့အားမရဖြစ်နေတယ်။ဒါဘာကြောင့်လဲဆိုတော့လာပေါ်ကပြင်သစ်ကနေစပိန်ကိုရွှေ့သွားတာပေါ့။ဒါလက်ရှိမှာပေါ်တူဂီနဲ့ဟိုပါပေါ့။ဒါဥရောပချန်ပီယံပြင်သစ်တို့ရဲ့ပွဲမကြခင်ကတော့မှာပါ Puskas Arena တဲကိုရောက်ရှိနေပါပြီအာ
Puai masa kita ni, di bawah awal kan di jalan. Cendera mabeh bodoh kini, dah pinter tu yang buat sahaja mabah. Susu ini nampi itu caw tau pun tau api bah. Pinter api ni dulu nanti lomba kuenai gu melabi lain di bawah cendera bilau tebu lecing yang lebih dor. Macam ini cendera mabeh kuenai gu mabeh. Di bawah ni nanti lomba ye bah ni osu judia terjaya pertama ni tu jual mabeh bah. Terjaya nanti lomba nasi terbiar macam ni tu osu ga. Sebagai osu buat api mabeh bodoh kita terlalu sedap. Tapi me England ni berdua kaya mabeh sura cendera. Lashi ni tahu sahaja macam apa, tapi itu kalau neer amu dia. Jenaroh biro masak macam apa, tapi biro sahaja macam apa, biro lor biro tapi masak macam apa. Ini biro, kami cari tahu je, kau tahu je sih tu, yang pun dia cuci di dijalan. ก็แบบเปลี่ยนที่กับปนเดียร์ยาวาบีโร่เคเรนบานซีมาเตวาร์บอกเราคู่วันวันที่ได้แบบปัทมาไลฟ์ที่กันนี่มาเป็นโปรตุเกสเราในรู้ยังอุตส่าห์โง่เนี่ยปนเดียร์ตัวนี้ดาบีโร่มาเปลี่ยนที่กับปนเดียร์ยาวาลูกวันวันที่ได้เราดาบเอาไว้เราเจนนี่บอกว่ามาจำดีโชว์นี่เราไว้ชี้เกาหลีบอกว่าปัทมาไปปีวาร์บอกปัทมาไปปีเดชมาโปรตุเกสเนี่ยเปลี่ยนที่เราจะพัฒนาคู่ดีเดียร์เลยต้องจะจำเนี่ยมาเราในรู้กับปนเดียร์ตัวนี้บอกปัทมาไปปีกันนี่มา
ဒီကနေ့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 
ပေါ့အခုဆိုရင်ဒီသစ်ကဗန်စီပါတကိုးသွင်းလို့2-1ဖြစ်ပြီးတဲ့အချိန်မှာပေါ်တူဂီကပန်နဒီယားလို့ရော်နယ်ဒိုထပ်သွင်းပြီးတော့2-2ဖြစ်သွားတယ်ပေါ့အခုဆိုပေါ်တူဂီပြေးတဲ့အောင်ပွဲခါတာကြောက်ခမန်းလီလီပဲ2-2ပေါ့ဒါတပတ်ကပွဲကတော့ဂျာမနီက 1-0 နဲ့ရှုံးနေတယ်ဒါပေမဲ့ပေါ်တူဂီပွဲကရော်နယ်ဒိုထံကိုဗန်ဇီမာနှစ်ဂိုးနဲ့ဒါ2-2ဖြစ်နေတာပေါ့ဗျာပွဲကတော့ကြီးကောင်းနေတာပေါ့အခုလောလောဆယ်ဒီတိုင်းဆိုပေါ်တူဂီကအင်္ဂလန်နဲ့ရှုံးထွက်အဆင့်ခံရမှာဖြစ်ပါတယ်ပေါ်တူဂီနဲ့တပတ်ကဒီပြင်းစစ်ကနှစ်ဂိုးစီဖြစ်နေတာပေါ့ရော်နယ်ဒိုကပန်နဒီနှလုံးကရင်ဗန်ဇီမာပန်နဒီလုံးနဲ့ရိုးတကိုးအတွင်းနဲ့အခုကျတော့အဲ့လိုမျိုးဖြစ်တဲ့ချိန်2-2ဖြစ်တဲ့ချိန်မှာတပတ်မှာဂျာမနီပွဲကချက်ချင်းခိုင်ဟာဘတ်ချေပြီးတော့1-1ဖြစ်သွားတယ်ပြောမသိမကြအောင်ဟိုဘက်ကချစ်ချင်းပြတ်သွင်းပြီးတော့2-1ဖြစ်သွားလို့အင်ရှင်ပြိုင်တက်တဲ့အပွဲကကကြောက်ခမန်းနေနေပဲအခုဆိုရင်2-1ပေါ်ဟန်ဂေရီ2-1ပေါ်တူဂီ2-2ပေါ်ဒီတိုင်းဆိုဟန်ဂေရီကတတိယပေါ်တူဂီကဒုတိယပြင်သစ်ကပထမပေါ်ပေါ်တူဂီကတော့အင်္ဂလန်နဲ့ကာယာမှာဖြစ်ပြီးတော့ပြင်သစ်ကအုပ်စုပထမနဲ့တက်သွားမှာပါဒါအခုလောလောဆယ်မှာဂျာမနီကတော့စွာကပ်ဖြစ်နေတယ်ဗျဒါဒီဘက်ပေါ်ကတော့အက်တမော့စဖီးယားကတော့ကြောက်ခမန်းနေပြီပဲလုံးဝကိုတကယ်ရှင်းပဲပေါ်တူဂီနဲ့ပြင်သစ်တို့ကတော့ဒါပူစကက်အရီနာမှာပြိုင်တက်အပြည့်နဲ့ပဲ9စီသေးချပါပါတယ်ပွဲကတော့အမတန်ကောင်းတယ်ဗျတကယ်ကြည်ကောင်းတဲ့ပွဲဖြစ်လို့ဒန်လူကြီးကထုံးတဲ့တိုင်းပြပန်နတီတိတ်များတာဒါတော့ခဘက်ကဂျာမနီပွဲကလည်း9စီစီကြလို့ဒီနေ့နောက်ဆုံးပွဲတွေကတော့9တွေနဲ့တေချွားတကယ်ကောင်းတဲ့ atmosphere ဒါတော့အခုပေါ်တူဂီနဲ့ဂျာမနီကတစ်ဖက်ကို9စီတေချွားတော့ဂျာမနီကအုပ်စုဒုတိယပေါ်တူဂီကတတိယပြင်သစ်ကပထမပေါ့ဟန်ဂေရီမှာကန်တဲ့ပွဲအပါဝင်အီတလီကပွဲရောစပိန်ကပွဲရောဒါဘောလုံးယူရိုကျွန်တော်ရဲ့15ရက်တန်ခီးစဉ်ဆုံးပြီဘာပြပြကြည့်ရှုကြတဲ့ဘောလုံးချစ်ပြတတ်တဲ့အိုလေကျေးဇူးတင်နေနောက်ကျွန်တော်တို့ main page မှာပထမပွဲတုန်းက copyright ညှိတာတွေအများများတဲ့အတွက်ကြောင့်ဒုတိယပွဲနဲ့စပိန်ပွဲမှာကျွန်တော်တို့ဒါ champion UK ဆိုတဲ့ page ကနေကျွန်တော်ရဲ့ personal blog page ကနေကျွန်တော် live လွှင့်နေဆိုတော့မသိကြတဲ့သူတွေရှိရင်လည်းကျွန်တော် champion UK ကို Facebook မာလိုက်လုပ်ပြီးပါစီဖတ်လုပ်ပြီးပါ share လုပ်ပြီးကြပါအဲ့ကနေကျွန်တော်အများဆုံးတင်မယ်ဟိုဘက်က community standard ကိုအရန်တတိထားခံနေရတဲ့အတွက်ဒါ page ကအရန်ကြီးသွားတာလည်းပါမှာပေါ့ဒီဘက်က page ကတော့လောလောဆယ်ဆိုတော့ကျွန်တော်ရတော့ရသေးတယ်ဒါ Facebook ကိုလက်လုံးကြလုပ်လို့ရသေးတယ်ဆိုတော့ဒါလက်ရှိကျွန်တော်ရဲ့ခီးစဉ်ပေါ့ဆိုတော့ London ကိုပြန်မယ် quarantine ဝင်မယ်ပြီးတာနဲ့ hopefully quarter final လောက်မှာကျွန်တော်ပြန်ထွက်လာပြီးတော့ဘောလုံးပွဲကြည့်ရနိုင်တယ်လို့ဒါ semi final final ပွဲတွေကိုလည်းလက်မှတ်ရခဲ့ရင်ဖြစ်ပြီးတဲ့6000နဲ့အထက်ရှိတဲ့ Wembley ကွင်းကြီးမှာကြည့်ရမယ်။တေချာလာတော့ atmosphere ကဟန်ဂေရီလောက်တော့မကောင်းဘူး။ဘာဖြစ်ဖြစ်
ဒါပေးတတ်တယ်ဆိုကြီးကောင်းမယ်ပွဲတွေရဲ့စိတ်ဝင်စားစရာတစ်ဖက်ကအချက်၄ကြီးပဲကန်တဲ့အသင်းနဲ့တစ်ဖက်က နည်းနည်းချောင်းနေပဲအချမ်းတို့ရဲ့အားပြိုင်မှုကျွန်တော်ရဲ့ယူရိုခီးစီတစ်ချောင်းအစားဆုံးအားပေးရတဲ့ဘလို့ချစ်ပြီးတဲ့တီကိုလည်းကျေးဇူးတင်တယ်ခရစ်စတီယာနိုရော်နယ်ဒိုတယောက်တည်း၄ဂိုးသွင်းတဲ့ပွဲကိုကျွန်တော်ကြည့်ဘူးတယ်နော်ဒါနှစ်ပွဲကျွန်တော်ကြည့်ရတာဟုတ်နှစ်ပွဲလောကကျွန်တော်တို့ရှေ့မှာကြီးပဲသွင်းတာလေဒါတကူကတော့ဟိုးဘက်ချမ်းမှာသွင်းတာဟိုးဘက်ချမ်းဆိုကျွန်တော်မြင်
phop pha ro ba ro kan na ri akou mi ya ba pi pi da bolong pwe de pwe ma ko a pye ma ma myin bu de bolong thama ri ko anikat chi kwe ya da ye chano tv ma mye chi ni ya de a pyin naw thuro aw pwe khan bo portugal pye de ronaldo go wa lo shin hu so pi lo le lou da a to to mai de ya da ronaldo portugal pye de cha ma ma naw pwe de ma ba pi pi ba da chano ye brief order a che chou khee sin chang ni de ko chano naw ma shin pya me da di ni season ga de la ba be a long ko chi su tin ma de a yi lo bon aw ya mi